default channel လေးကနေပြန်နေကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ကျွန်တော်တို့ရဲ့ YouTube channel လေးမှာ Microsoft Office Word မှာကျွန်တော်ယူတည်နေပြီးတော့အသုံးဝင်တဲ့ shortcut လေးတွေကိုကျွန်တော်ဒီတစ်ခေါက် share ပေးမယ်ဟုတ်ပြီနော်ဒီ shortcut လေးတွေကိုကျွန်တော်တို့ရဲ့ဒီ notebook ထဲမှာဖြစ်ပေါ့ကိုမြင်သာမဲ့နေရာလေးမှာရေးထားပြီးတော့ size လုပ်တဲ့နေရာလေးမှာဆိုရင်ဒီကောင်လေးတွေကအသုံးဝင်နေမယ်ဟုတ်ပြီနော်ကျွန်တော်ရဲ့ description box မှာလည်းကျွန်တော်ကူးလို့ရအောင်ဒီကောင်လေးတွေကိုကျွန်တော်တင်ပေးထားမယ်အဲ့ဒီဟာကို copy ယူပြီးတော့ကိုယ့်ရဲ့ Word file ဖြစ်တခြား file တစ်ခုမှာ save ထားလို့ရမယ်ဟုတ်ပြီနော်အဲဒီတော့ကျွန်တော်တို့ရဲ့သင်ခန်းစာမစခင်ကျွန်တော်တို့ရဲ့ဒီ default ဆိုတဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးခဲ့ဖို့တောင်းဆိုပါရစေပြီးတော့ကျွန်တော်ရဲ့ channel မှာနောက်မှာဘာ lesson တွေထပ်လာမလဲဆိုရင်ဒီမှာသင်ပေးထားတဲ့ software တွေအပြင် PowerPoint တွေ Excel တွေပြီးတော့ကျွန်တော်တခြား engineer တွေ software တွေအကုန်လုံးကိုကျွန်တော်ရနိုင်သမျှ free lesson အကုန်လုံးကိုကျွန်တော်တို့က video recording လုပ်ပြီးတော့ကျွန်တော် share ပေးသွားမယ်ဟုတ်ပြီနော် video recording မှာကျွန်တော်9မိနစ်10မိနစ်အဲ့လောက်ဝင်ချင်အောင်ကိုပဲကျွန်တော် record လုပ်ပြီးတင်ပေးသွားမယ်အဲ့တော့ကျွန်တော် channel မှာတင်သမျှအားလေးတွေမလွတ်သွားအောင်ဒီမှာရှိတဲ့ bell icon လေးတွေကိုလည်းနှိပ်ခဲ့ဖို့အကြံပေးခြင်းပါတယ်ဟုတ်ပြီတော့ကျွန်တော်သင်ခန်းစာကိုသွားမယ်သင်ခန်းစာမှာအခုကျွန်တော်ပထမဦးဆုံးသုံးထားတဲ့ shortcut ကဘာလဲဆိုရင် random text လို့ခေါ်တဲ့ဒီကောင်လေးဟုတ်ပြီနော်သူ့ကိုဘယ်နေရာမှာသုံးလဲဆိုရင်ကျွန်တော်တို့ကဒီ Microsoft Office Word ကိုစလေ့လာတဲ့လူတွေအတွက်ဟုတ်ပြီနော်ကျွန်တော် random စာလေးလိုချင်တဲ့တွေ့ဒီ shortcut လေးကိုသုံးတယ်ဒီကောင်ကိုကျွန်တော်ပြီးခဲ့တဲ့ lesson တွေမှာလည်းအသုံးပြုခဲ့တယ်သူကဘယ်လိုရိုက်မလဲဆိုရင် equation ရလိုက်မယ်ပြီးတော့ဆို RAND ခွင်းစားခွင်းပိတ်အဲ့ဒါနဲ့လိုက်မယ်ဆိုရင်အခုလို့သူကစာပိုက်9 byte ကြာလာနိုင်မယ်ဟုတ်ပြီနော်ဒါကခွင်းစားခွင်းပိတ်ထဲမှာဘာမှမထည့်ဘူးဆိုရင်9 byte တကယ်လို့ကျွန်တော်တို့ကဒီနေရာမှာရှောက်လို့ထည့်လိုက်မယ်ဆိုရင်သူက sorry အဲ့ဒါနဲ့လိုက်မယ်ဆိုရင်စာမျက်နှာစာပိုက်ရှောက်ပိုက်ကြာလာနိုင်မယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးကျွန်တော် random text လိုချင်တယ်ဆိုရင် RAND run ခွင်းစားခွင်းပိတ်ဆိုပြီးတော့ရိုက်လို့ရတယ်အဲ့ထဲမှာကိုလိုချင်တဲ့လောက်100 1000ရိုက်ထားလို့ရတယ်ဟုတ်ပြီနော် okay ပြီးတော့ဆိုနောက်တစ်ခု shortcut လေးကပါလဲဆိုရင် text case ဆိုတဲ့ shortcut လေး text case ဆိုတာကျွန်တော်တို့စာရိုက်နေနေကိုရိုက်နေတဲ့စာသားဥပမာလေပေါ့ဒီကောင်လေးကိုကျွန်တော်တို့ကနာမည်အနေနဲ့ရိုက်လိုက်တယ်ပေါ့နာမည်ဆိုကျွန်တော်တို့က capital letter နဲ့ပြရမယ် company နာမည်တွေပါဆိုရင် capital letter နဲ့ပြရမယ်လို့ကျွန်တော်တို့ကဒီကောင်ကိုဒီမှာရှိတဲ့ change case ဆိုတဲ့ကောင်လေးကနေသွားပြောင်းစေရမလို့ပဲနဲ့ကျွန်တော်တို့က shortcut နဲ့သုံးလို့ရတယ်။ဘာလဲဆိုရင် Shift F3 ဟုတ်ပြီနော် keyboard ကနေ Shift ကိုဖိထားလိုက်ပြီးတော့ဆို F3 ကိုနှိပ်လိုက်တာနဲ့ဒီကောင်လေးရဲ့ style ပြောင်းသွားလိမ့်မယ်တွေ့လား all cap ဒါဆိုရင် small letter ဒါဆိုရင် standard scale ရှေ့ဆုံးစကားလုံးလေးပဲကြီးလိမ့်မယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးပြောင်းမယ်ဆိုရင် text case Shift F3 ကိုကျွန်တော်တို့အသုံးပြုလို့ရတယ်ပြီးတော့ဆိုကျွန်တော်တို့ကစာပိုက်တစ်ပိုက်မှာကျွန်တော်တို့ font style တွေပြောင်းသွားတယ်တကယ်လို့ပေါ့ကိုပြင်လိုက်တာလွန်သွားတာဖြစ်ပေါ့ဟုတ်ပြီနော်ဒီကောင်လေးကကြတော့သူကစာပိုက်တစ်ပိုက်နေအလုံးမလို့ဘူးဟောစာပိုက်တစ်ပိုက်တွေတမှာတိတ်အကျိုးမရှိဘူးကျွန်တော်တို့ document တစ်ခုလုံးမှာပေါ့စာမျက်နှာ9မျက်နှာ6မျက်နှာမှာကျွန်တော်တို့က font size တွေအကြီးအသေးတွေအရန်များသွားတယ်အဲ့တော့ပြီးတော့အဲ့ဒါကိုကပြန်မကြိုက်တော့ဘူး size တွေအကုန်လုံး reset လုပ်ရှင်လာပြီဆိုရင်ဒီနည်းကိုသုံးလို့ရတယ်ဟုတ်ပြီနော်ကိုလှုပ်ရှင်တဲ့စာပိုက်တွေအကုန်လုံးကို selection ပေးလိုက် selection ပေးပြီးတော့ဒီမှာရှိတဲ့ document size reset Ctrl+Space ပါဟုတ်ပြီနော် Ctrl ဖိပြီးတော့ Space bar ကိုနှိပ်လိုက်တာနဲ့ font size တွေအကုန်လုံးက reset ဖြစ်သွားလိမ့်မယ်ဟုတ်ပြီနော် default font size ဖြစ်သွားမယ်နော် reset ဆိုတာ default font size ဆိုတာကျွန်တော်တို့ Microsoft Word မှာ default font ကိုကျွန်တော်တို့ကသတ်မှတ်လို့ရတယ်ဟုတ်ပြီနော်အဲ့ဒီနည်းလေးသိချင်တယ်ဆိုရင်လည်းကျွန်တော်နောက် video တစ်ခုမှာအဲ့ဒီလုံနည်းလေးကိုကျွန်တော် share ပေးဦးမယ်ဟုတ်ပြီနော်ကိုကြိုက်တဲ့ Time New Roman font တွေမြန်မာ text font တွေအကုန်လုံး default font အနေနဲ့ထားလို့ရတယ်โอเคနော်โอเคဒါဆိုအခုကျွန်တော်ပြောပြပေးတဲ့ document size reset ကျွန်တော်တို့ Ctrl+Space bar ဆိုတဲ့ shortcut လေးကိုရမယ်နော်ပြီးတော့အခုဆိုရင်ကျွန်တော်တို့ကဗာပြောမလဲဆိုရင် bullet ဆိုတာကျွန်တော်တို့ဒီမှာစာရိုက်နေနေကိုရေးထားတဲ့ list လေးတွေကို bullet အလွယ်တကူတက်ရှင်တယ်ဟုတ်ပြီနော်အလွယ်တကူပြောရအောင်နော်ကျွန်တော်တို့ဒီမှာရှိတဲ့ case တွေကိုကိုကြိုက်တဲ့ bullet ဆိုရင်တော့အပေါ်မှာရှိတဲ့ home tab ထဲက bullet library တွေကမှကိုလိုချင်တဲ့ပုံစံကိုကျွန်တော်တို့ကထည့်ပေးရမယ်တကယ်လို့ကျွန်တော်တို့ကအလွယ်တကူလိုချင်တယ်တွားနှိပ်เสียရမလို့တော့အဖြစ်ပုံစံမျိုးပဲထည့်ခြင်းတယ်ဆိုရင်တော့ Ctrl+Shift+L နှိပ်လိုက်တာနဲ့ဒီမှာ bullet လေးတွေပေါ်လာလိမ့်မယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးကျွန်တော်သုံးလို့ရတယ်ပြီးတော့ဆိုရင်ကျွန်တော် Ctrl+Shift+L နဲ့သုံးတယ်ဆိုရင်ဒီမှာ bullet လေးဒီပုံစံဖြစ်သွားတယ်နော်နောက်တစ်ခုကကျွန်တော် Ctrl+Shift+L နဲ့မသုံးဘဲနဲ့ဒီမှာရှိတဲ့ bullet ကိုသုံးမယ်ဆိုရင်ဒီကောင်လေးတွေရဲ့ alignment ကဒီဘက်ကိုမကတ်သွားဘူးတွေ့အဲ့ဒါတစ်ချက်သတိထားမယ်နော်ကျွန်တော်ဒီပုံစံမျိုးစာလေးတွေပဲဆိုရင်တော့ကိစ္စမရှိဘူးဒီကောင်ကိုသုံးလိုက်လို့ရတယ်ကျွန်တော်ဒီနားမှာ tab ခုံထားတဲ့အတွက်ဟုတ်ပြီနော် tab ခုံထားတဲ့အတွက်ဒီကောင်လေးတွေကခုလိုဘယ်ဘက်ကတ်သွားတယ်โอเคနော်ဒါပုံမှန်စာသားတွေမှာဆိုကိစ္စမရှိဘူးဒီမှာအခုကျွန်တော်စာပိုက်တွေကိုကျွန်တော် selection မှတ်လိုက်တယ်မှတ်ပြီးတော့ကျွန်တော် Ctrl+Shift+L နှိပ်လိုက်တယ် bullet tab ပြီးသားဖြစ်သွားတယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးကျွန်တော် bullet tab လို့ရတယ်
နောက်တစ်ခုကကြတော့ word remove word delete okay ဒီကောင်လေးကကျွန်တော်တို့မသိရလူတော်တော်များတယ်ဟုတ်ပြီနော် okay ကျွန်တော်တစ်ချက်ပြရမယ်ကျွန်တော်တို့စာတွေပါဖြတ်တဲ့အခါမှာပေါ့ဟုတ်ပြီနော်မှားလို့ဖြတ်တဲ့အခါမှာကျွန်တော် backspace ကိုသုံးတယ် backspace ကိုသုံးတယ်ဆိုရင်ကျွန်တော်ရဲ့စာကညာဘက်ကနေဘယ်ဘက်ကိုဖြတ်သွားတယ်ဟုတ်ပြီနော်ဒီနောက်မှာကစားလေးကိုကြည့်မယ်ဖြတ်သွားတယ်နောက်တစ်ခုက delete နိုင်မယ်ဆိုရင်ဒီကောင်ကကျွန်တော်တို့ဘယ်ဘက်ကနေညာဘက်လာလဲစာတွေအကုန်လုံးသူဖြတ်သွားတယ်ရှေ့ကစာတွေပြန်ဖြတ်သွားတယ်ဟုတ်ပြီနော်နောက်ပြန်ဖြတ်မယ်ဆိုရင် backspace ရှေ့ဖြတ်မယ်ဆို delete အဲ့ဒါကိုမှကျွန်တော်တို့က control ခံလိုက်မယ်ဟုတ်ပြီနော် control လုပ်ပြီးတော့ backspace နှိပ်လိုက်မယ်ဆိုရင်တတိထားမယ်နော်ပုံမှန်ဆိုရင် backspace နှိပ်မယ်ဆိုရင်သူကကျွန်တော်တို့ဒီဘက်ဘေးမှာရှိတဲ့ဘက်မှာရှိတဲ့စာတွေကိုသူဖြတ်သွားတယ်အခု control နဲ့ backspace နှိပ်လိုက်မယ်ဆိုရင်တွေ့လားဘာဖြစ်သွားတော့ရှေ့ကစာတွေဖြတ်သွားတယ်ဖြတ်သွားတာနဲ့အတူတူကစကားလုံးတစ်လုံးချင်းစီဒီမှာဆို HTML have ဆိုတဲ့စကားစုတစ်စုကိုသူဖြတ်သွားတယ် also style and theme ဆိုတဲ့ဟာကိုဖြတ်သွားတယ်အတိုင်းပဲ control နှိပ်ပြီးတော့ delete ကိုနှိပ်မယ်ဆိုရင်ကြည့်မယ် okay အခုကျွန်တော်ဒီနားလေးကစားချလိုက်မယ်ကျွန်တော် delete နှိပ်မယ်ဆိုရင်တစ်လုံးချင်းစီဖြတ်နေရမယ်အတူ control ဖိပြီးတော့ delete နှိပ်မယ်ဆိုရင်တကြောင်ချင်းစီမဟုတ်ဘဲနဲ့ကျွန်တော်စကားလုံးတစ်လုံးချင်းစီဒီကောင်ကပြတ်သွားလိမ့်မယ် okay နော်တစ်လုံးချင်းစီပြတ်သွားလိမ့်မယ်အဲ့လိုပုံစံမျိုးကျွန်တော်တို့ကဖြတ်တဲ့အခါမှာလည်းမြင်အောင်သုံးလို့ရတဲ့ shortcut လေး control backspace နဲ့ control delete နောက်တစ်ခုကကြတော့ကျွန်တော်တို့စာရိုက်နေရင်းနဲ့ဟုတ်ပြီနော်ဒီနေ့ရဲ့ date တွေဥပမာ voucher တွေပါလောက်တာတို့ပါလို့ပေါ့ဟုတ်ပြီနော် voucher တွေပါရိုက်တဲ့အခါမှာကျွန်တော်ဒီနေ့ရဲ့ date တွေဒီနေ့ရဲ့ time တွေသိချင်လာပြီဆိုရင်ကျွန်တော်ဘယ် shortcut လေးသုံးမယ်ဆိုရင်ဒီကကစားလေးရှာပြီးတော့ Shift+Alt+D ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီနေ့ရဲ့ date ကိုသူပြပေးတယ်ဟုတ်ပြီနော်ဒီ date ပြတဲ့အခါမှာကျွန်တော်တို့တခုသတိထားမှာကျွန်တော်တို့ကွန်ပျူတာရဲ့ date တွေ time တွေကကျွန်တော်မြန်မာစံတော်ချိန်အတိုင်းညီနေရလိမ့်မယ် Shift+Alt+D ဆိုရင်သူက D ဆိုတာနဲ့အဓိပ္ပာယ် date ကိုထည့်ပေးတယ်နောက်တစ်ခုကကြတော့ Shift+Alt+T ဆိုရင်သူက time ကိုပြတယ်ဟုတ်ပြီနော်ဒီမှာရှိတဲ့ time ကိုဒီကောင်ပြတယ်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီမှာပေါ့ကျွန်တော်ရဲ့ကွန်ပျူတာရဲ့ font ကိုကျွန်တော် Burmese ပြောင်းလိုက်တယ်ဟုတ်ပြီနော် Shift+Alt+T နှိပ်လိုက်မယ်ဆိုရင်ဘာဖြစ်သွားလဲဆိုရင်7:35ညနေဆိုသူပြတယ်ဟုတ်ပြီနော်ဒီကောင်လေးတစ်ခုသတိထားမယ်ကျွန်တော်တို့ရဲ့ဒီမှာရှိတဲ့ keyboard layout ကိုကျွန်တော်တို့ကမြန်မာကိုပြောင်းလိုက်မယ်ဆိုရင်ဒီ shortcut သုံးမယ်ဆိုရင် PM တွေ AM တွေကမြန်မာလိုဖြတ်သွားလိမ့်မယ်ဟုတ်ပြီနော်အင်္ဂလိပ်ဆိုနေဆိုမှဒီကောင်က Shift+Alt+D ဆိုရင်အဲ့ဒီလိုပြလိုက်မယ်ဟုတ်ပြီနော် okay ဒါဆိုကျွန်တော်ရဲ့ date and time shortcut လေးလည်းရမယ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာရှိတဲ့ copyright trademark register trademark ဆိုတဲ့ shortcut လေးတွေအကြောင်းပြောပြပေးမယ်ဒီကောင်လေးတွေကကျွန်တော်တို့ company နဲ့ပတ်သက်ပြီးလုပ်တဲ့လူတွေအခါမှာဆိုရင်ကျွန်တော် copyright symbol လေးတွေတက်ရှင်နေဆိုရင်ကျွန်တော်တို့ insert symbol တွေကနေထည့်စရာမလိုဘဲနဲ့ဒီ shortcut လေးသုံးလို့ရတယ်ဟုတ်ပြီနော် Ctrl+C ဆိုရင်သူက copyright ဒီမှာရှိတယ်ဟုတ်ပြီနော်ကျွန်တော်ဒီကောင်လေးကိုချဲလိုက်မယ်ဒီ icon လေးပြပေးတယ်နောက်တစ်ခုကကျတော့ Ctrl+Alt+R ဟုတ်ပြီနော် Ctrl+Alt+R ဆိုတဲ့ trademark icon လေးပြပေးနောက်တစ်ခုကကျ register trademark ဆိုရင် Ctrl+Alt+D ဟုတ်ပြီနော်ဒီလိုပုံစံမျိုးကျွန်တော်တို့က trademark icon လေးလည်းထည့်လို့ရတယ်ပြီးတော့ကျွန်တော်အပေါ်မှာကြော်ခဲ့တဲ့ error လေးက find error ဆိုတဲ့ဟိုပါလေးဟုတ်ပြီနော်အကောင်လေးကကျွန်တော်ဒီမှာရှိတဲ့ error တွေကိုသူကပြပေးတာကျွန်တော်တခါလေးအင်္ဂလိပ်လိုစာစဲလုပ်တဲ့အခါမှာဆိုရင် grammar မှားတာတွေပါလေပေါ့ဟုတ်ပြီနော်ဒီမှာကျွန်တော် spelling မှားလိုက်တယ်ဆိုရင်ဒီကောင်ဆိုရင် grammar မှားတယ်ဟုတ်ပြီနော်ဒီ sorry ဒီကောင်ဆိုရင်ကျွန်တော်စကားလုံးပေါင်းထားတာမှားတယ်ဒီမှာဆိုအပြာရောင်ဆိုသူက grammar မှားတယ်ပေါ့ဟုတ်ပြီအဲ့လိုမျိုး error လေးတွေကိုကျွန်တော်တို့ကတစ်ခုချင်းစီ right click ထောက်ပြီးတော့ပြင်စရာမလိုဘဲနဲ့ကျွန်တော် keyboard ကနေ F7 နှိပ်လိုက်လေဆိုရင်သူကဒီဘက်ဘေးမှာ sparing ဆိုပြီးသူတခါတည်းပြပေးတယ်ဟုတ်ပြီနော်ဒီမှာဆိုသူက design ကိုသူပြပေးတယ် design ဆိုတဲ့ဟာကိုသူကဒီမှာ suggestion မှာသူတခါတည်းပြပေးတယ်အဲ့တော့ကျွန်တော်တို့ကဒီကောင်မှားတယ်ဆိုရင်မှားတဲ့ဟာလေးကိုထောက်ပြီးတော့ chain လို့နှိပ်လိုက်တာနဲ့ဒီကောင်လေးကပြောင်းသွားပြီပြီးတော့သူကဒီမှာ grammar button လေးမှားနေတဲ့အတွက်အဲ့ဒီ button လေးကိုလည်းထောက်ပြီးတော့ chain လို့နှိပ်လိုက်မယ်ဆိုရင်အဆင်ပြေသွားတယ်ဒီအပေါ်ကောင်လေးအဲ့လိုပဲကျွန်တော်တို့ chain လိုက်မယ်ဆိုရင်သူ့ရဲ့ grammar button တွေကအမှန်ဖြစ်သွားလိမ့်မယ်ဒီကောင်ကကြောက်ကျွန်တော်တို့ formula ရေးထားဖြစ်တဲ့အတွက်သူ့ကို ignore လုပ်လိုက်မယ် ignore ဟုတ်ပြီနော်အဲ့လိုပုံစံမျိုးကျွန်တော်တို့က F7 shortcut ကိုသုံးပြီးတော့ကိုမှားနေတဲ့ error လေးတွေကိုအလွယ်တကူဒီဘက်ဘေးမှာရှိပြီးတော့ suggestion ပြန်ပြင်လို့ရတယ်ဟုတ်ပြီနော်ပုံမှန်ဆိုကျွန်တော်တို့က right click ထောက်ပြီးမှဒီမှာရှိတဲ့ကောင်လေးနှိပ်ရတာဒါမှမဟုတ် ignore နှိပ်ရတာနောက်တစ်ခု shortcut လေးကကြတော့ repeat action F4 လို့ခေါ်တဲ့ကောင်လေးအဲ့ဒီကောင်လေးကကြတော့ကျွန်တော်အခုနောက်ကရှင်းခဲ့တဲ့ lesson ပေါ့ဓာတ်ပုံတွေ resize လုပ်တဲ့မှာဒီ icon လေးကိုသုံးတယ်။တော့ကျွန်တော်တို့
အခုပေါ့ action တစ်ခုကိုပဲဒီကောင်က copy replace လုပ်တာဥပမာအခုကျွန်တော်ကဒီမှာရှိတဲ့ reading is easier ဆိုတဲ့စာသားကိုကျွန်တော် selection မှတ်ပြီးတော့သူ့ရဲ့ font size ကိုကျွန်တော်26ထိကျွန်တော်ကြီးလိုက်တယ်ဟုတ်ပြီနော်ဒါကကျွန်တော်ရဲ့ action တစ်ခုပြီးတော့ကျွန်တော်အောက်မှာရှိတဲ့စာသားကိုကျွန်တော် selection နှိပ်လိုက်တယ်နှိပ်ပြီးသွားပြီဆိုဒီတစ်ခေါက်ကျွန်တော် F4 ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဟုတ်ပြီနော် F4 ဆိုတဲ့ဟာလေးကိုနှိပ်လိုက်တယ်ဘာဖြစ်သွားတော့ဒီမှာရှိတဲ့ font size တွေကကျွန်တော်ဒီဘက်မှာနှိပ်တဲ့အတိုင်းပဲလိုက်ပြီးကြီးသွားတယ်ဟုတ်ပြီကျွန်တော်ကဘာကြောင့်ဒီလိုကြီးသွားလဲဆိုရင်ကျွန်တော်ကဒီမှာရှိတဲ့ခလုတ်ကိုနှိပ်လိုက်တယ်နှိပ်လိုက်တဲ့အတွက်ကျွန်တော်ရဲ့ action ကဒီခလုတ်ကိုတွားနှိပ်လိုက်တာဟုတ်ပြီအဲ့အတွက်သူကဒီမှာရှိတဲ့ font style က automatic ကြီးသွားတယ် okay အဲ့ဒါကိုမှကျွန်တော်အခု selection နှိပ်ပြီးတော့ဒီကောင်လေးမှာဒီခလုတ်ကိုမနှိပ်ဘဲနဲ့ကျွန်တော် font size ကို28လို့ကျွန်တော်ပေးလိုက်တယ်ဟုတ်ပြီနော်ပေးပြီးတော့ကျွန်တော်ဒီမှာရှိတဲ့ကောင်လေး selection နှိပ်ရ F4 နှိပ်လိုက်တာနဲ့တွေ့လားဒီကောင်က28 auto ပြောင်းသွားတယ်ကျွန်တော်ရဲ့ action တစ်ခုကိုဒီကောင်က copy replace ပြန်လုပ်ပေးတာဟုတ်ပြီနော် okay အဲ့ဒါကကျွန်တော်ဘယ်လိုနေရာမှာသုံးလဲဆိုရင် font color တွေပြောင်းတာတို့ဓာတ်ပုံ size တွေပြောင်းတာတို့အဲ့လိုနေရာမှာဒီကောင်လေးကသုံးဝင်တယ်ဟုတ်ပြီနော် okay အခုကျွန်တော်ဒီကောင်လေးကို selection နှိပ်ပြီးတော့သူ့ရဲ့ font color ကိုကျွန်တော်အနီအောင်ပြောင်းလိုက်တယ်ဟုတ်ပြီနော်ဒါကျွန်တော်ရဲ့ action တစ်ခုအနီအောင်ပြောင်းလိုက်တဲ့ action okay အဲ့ဒါပဲကျွန်တော်အခုဒီကောင်လေးကို selection နှိပ်ပြီးတော့ဆိုရင် F4 နဲ့လိုက်တာနဲ့ဒီကောင်လေးကအနီအောင်ပြောင်းသွားလိမ့်မယ်အဲ့တိုင်းပဲဒီကောင်ကိုလည်း selection ပေး F4 ဒီကောင်ကိုလည်း selection ပေး F4 ဟုတ်ပြီနော်အဲ့လိုပုံစံမျိုးကျွန်တော်ရဲ့ action ကို repeated ပြန်လုပ်မယ်ဆိုရင်ဒီ shortcut လေးကိုအသုံးပြုတယ်ဟုတ်ပြီနော်ဒါဆိုကျွန်တော်ရဲ့နောက်ဆုံး shortcut လေးကကြတော့ order ဒီ order လေးကကြတော့ကျွန်တော်ရှုပ်တဲ့လူတွေဆိုရင်တော့တိတ်တော့မသုံးပါနဲ့တကယ်လို့ကျွန်တော် mouse မသုံးဘဲနဲ့ကျွန်တော်ဒီ keyboard ကနေပဲ try ကျင်နေဆိုရင်တော့သုံးလို့ရတယ်ကျွန်တော်အခု Microsoft Word အပေါ်မှာရှိတဲ့ ribbon ဒီလိုပေါ်နေတဲ့အခါမှာ order နှိပ်လိုက်မယ်ဆိုရင်ဒီပုံမှာသတိထားမိလား1 2 3 ABCD alphabet လေးသူပြပေးတယ်ဟုတ်ပြီတော့ကျွန်တော် order နှိပ်ပြီးတော့အခုဒီမှာ insert tab ထဲကိုသွားမယ်ဆိုရင်သူက and လို့ပြထားတယ်အဲ့ဒါကျွန်တော် and ကိုနှိပ်လိုက်မယ်ဆိုရင်သူက insert tab ထဲရောက်သွားပြီရောက်သွားတာနဲ့သူ့အောက်မှာနံပါတ်တွေထပ်ပါတယ်တွေ့လားဒီမှာနံပါတ်တွေထပ်ပါတယ် okay အခုကျွန်တော်ကဒီမှာဥပမာပေါ့ shortcut မရှိတဲ့ဟာပေါ့ hyperlink လို့ပါလို့ဆိုရင်ကျွန်တော် shortcut ရှိတယ်အဲ့ဒီမှာကျွန်တော်တို့က shape ကိုထည့်မယ်ဟုတ်ပြီနော် shape ကိုထည့်မယ်ဆိုကျွန်တော်တို့ကဒီမှာဗာပေးထားတယ်ဆိုရင် SH လို့ပြထားတယ်အဲ့တော့ကျွန်တော်ပထမဆုံး S လို့ရိုက်လိုက်မယ် S နှစ်ခုရှိတယ်အထက်ကမှ H ဆိုရင်သူက shape ထဲရောက်သွားလိမ့်မယ်ဒါတော့ကျွန်တော်တို့က mouse မသုံးဘဲနဲ့တွားမယ်ဆိုရင်တွားလို့ရတယ်ဆိုတဲ့ဟာကိုပြောပြပေးတာဟုတ်ပြီအခုကျွန်တော် insert tab ထဲမှာပဲတခြားဟာကိုပြေးမယ်ဆိုရင်သူကအရင်ဆုံး insert tab ထဲက order ကိုနှိပ်ပြီးရနဲ့ and ကိုပြန်နှိပ်လိုက်မယ်ပြီးတော့ဆိုမှအခုကျွန်တော်တို့ဘယ်ထဲဝင်မလဲဆိုရင် Wikipedia ထဲသွားမယ်ဆိုရင် A1 ဒါဆိုရင် Wikipedia add တွေနဲ့တူဝင်သွားလိမ့်မယ်ဟုတ်လားဒီလိုဝင်သွားလိမ့်မယ် okay ဒါဆိုအခုကျွန်တော်ရှင်းပြပေးထားတဲ့ shortcut လေးတွေကိုကျွန်တော် note လေးလည်းထည့်ပေးထားမယ်အဒီကောင်လေးကိုလည်းမှတ်ပြီးတော့လေ့ကျင့်ကြည့်ပါအစင်မပြေတဲ့ shortcut တွေပါတယ်ရှိတယ်ဆိုရင်ကျွန်တော်ကိုတစ်ချက်ပြန်ပြောပေးပါကျွန်တော် comment လေးမှာပြန်ပြီး reply ပြန်ပြီးတော့ပြန်ကူညီပေးပါမယ်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ video အဆုံးထိကြည့်ပေးတဲ့အတွက်